ဒါဆိုစီအရေးပေါ်ငွေပို့ပေးဖို့အလုပ်တွေများလို့အပြင်ထွက်မြတ်ဖြစ်နေပါသလားညတော့ကောင်ကြီးကိုဘောရာစီပတ်စံပေးဖို့တိုင်ပတ်နေပါသလားအိတ်ဆမရှိပါဘူးဝေပေးနေဆိုရင်ကိုဘောကကိုစိတ်ကြိုက်နေနိုင်ပြီလေဝေပေးအကောင့်ရှိရုံနဲ့အကောင့်ရှိတဲ့သူစီရောငွေလွှဲလို့ရပါပြီဒီခေါက်တော့အရန်လန်းနဲ့ဝေပေးအပလီကေးရှင်းကိုတုံးနေတယ်တင်းရဲ့ဘောရာရီစီဒီအဆင့်တွေလိုက်လို့ရင်ငွေလွှဲပေးလိုက်
နှိပ်ပါကို့ဝက်ဖရီအကောင့်ရဲ့ပင်နံပါတ်၄လုံးကိုရိုက်တဲ့ပြီးယခုပို့ပါကိုနှိပ်လိုက်ပါဒီလိုအမှန်ချင်းနဲ့အောင်မြင်ပါတယ်လို့မြင်ရရင်တော့ငွေလွှဲတာအောင်မြင်သွားပါပြီကဲလွယ်ချင်းနဲ့မြန်ချက်ကပြောစရာမလိုဘူးနော်ငွေလွှဲမယ်ဆိုရင်ဝက်ဖရီကိုတတိရလိုက်ပါဝိဖိနဲ့ကိုဘွားကိုစိတ်ကြိုက်ဝိဖလိုက်